ီးတယ်ဝေယုံဘောတော့တစ်စင်ဟာလိုတက်လာတဲ့အနေထားရှိပါတယ်ဒီပသိမ်ဒေသမှာဆိုရင်ဒါ2018ခုနှစ်ဇန်နဝါရီကနေဒီဇင်ဘာထိပြည်သူစုပေါင်း 8,300 ကျော်ဝင်ရောက်ခဲ့တယ်2018ခုနှစ်ဇန်နဝါရီဒီဇင်ဘာထိတော့9,500ကျော်ဝင်ရောက်ခဲ့တယ်2019ခုနှစ်မှာတော့ကျွန်တော်တို့ကဇန်နဝါရီကနေဩဂတ်စ်လထိက3,500ကျော်ဝင်ရောက်ခဲ့တယ်ပေါ့ဒါနှစ်မကုန်ဘူးပေါ့ထားတူပဲကျွန်တော်တို့ငွေဆောင်မှာဆိုရင်ပြည်တွင်းပြည်သွားဧည့်သည်စုပေါင်းမှာ2019ခုနှစ်ဇန်နဝါရီဒီဇင်ဘာလထိ3,426ဦး2018ခုနှစ်ဇန်နဝါရီကနေဒီဇင်ဘာလထိပြည်တွင်းပြည်သွားဧည့်သည်စုပေါင်း3,869ဦးဝင်ရောက်ခဲ့ပါတယ်2019ဇန်နဝါရီဒီဇင်ဘာကတော့3,500ကျော်ဝင်ရောက်ခဲ့ပါတယ်တို့လည်းချောင်းနာမှာလည်းဒါနှစ်စဉ်တိုးတက်နေတာပေါ့နော်ကျွန်တော်တို့ဇန်နဝါရီဒီဇင်ဘာထိ2019မှာဆိုရင်3,852ဦး2018ခုနှစ်မှာဆိုရင်5,144,489ဝင်ရောက်ခဲ့ပြီ2019ခုနှစ်ဇန်နဝါရီဩဂုတ်လတည်ပေါ်တော့4,100ကျော်ကျွန်တော်ဝင်ရောက်ခဲ့တဲ့နေရာဖြစ်ပါတယ်အဲဆိုလိုတာတော့ကျွန်တော်ဧည့်သည်ဝင်ရောက်မှုကနှစ်စဉ်နှစ်စဉ်တိုးတက်နေတာဖြစ်ပါတယ်ဒီနှစ်မှာလည်းကျွန်တော်တို့ဒါဘာလို့တိကျတဲ့အချိန်ပိတ်ရက်တွေများတဲ့အတွက် holiday များတဲ့အတွက်ဧည့်သည်များတိုးတက်ဝင်ရောက်မှုအနေထားတော့အများကြီးရှိနေတာကိုတွေ့ရပါတယ်ဒီလိုဧည့်သည်ဝင်ရောက်လာတဲ့အချိန်မှာကျွန်တော်တို့ဒီနေ့ဒီဧည့်သည်တွေရဲ့ UN နဲ့ပြင်ဆင်ရေးလုံခြုံရေးအတွက်ကိုလည်းဟိုတယ်များကိုကျွန်တော်တို့ဟိုကြီးသွင်းပြီးတော့မှတည်တယ်များလိုက်လာမယ်ချက်တွေကိုမိမိဟိုတယ်လာတဲ့တည်တယ်များကိုကျွန်တော်ဒီပေးဖို့ဒီပေးဖို့ဒါကျွန်တော်တို့ကြာခါကြီးဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဒီတည်တယ်အခွင့်အရေးတဲ့အချိန်မှာအဓိကကျွန်တော်ကြုံပြရတော့ကားပါတီပေးစားပါတယ်တန်းလေးပေါ်မှာကားတွေရန်နာလာတဲ့အချိန်မှာဒီကားတွေအတွက်ကားတွေရဲ့ပိတ်ဆို့မှုမဖြစ်စေကားတွေပိတ်ဆို့မှုကြောင့်ကျွန်တော်တို့မတော်တဆဖြစ်မှုဖြစ်ပေါင်းမှုရှိသေးတယ်လို့ဆိုရတယ်ကျွန်တော်တို့အထူးရေးဖွဲ့စည်းနေတဲ့ပေါင်းဆက်ဆောင်ရွက်ရှိပါတယ်ဒါပြင်ကမ်းခြေမှာကျွန်တော်တို့တရားဝင်ရောက်ကြွက်မှုတွေဆိုင်များရတယ်တမတ်တဲ့စီကမ်းတွေကိုရောင်းချဖို့အတွက်စီကမ်းမဲ့အမှိုက်များမဆုံးဖြစ်ဖို့အတွက်ကိုလည်းစီပင်သာရွက်အဖွဲ့အထူးရေးအထူးရေးဥစားနဲ့ကျွန်တော်ပေါင်းဆက်ဆောင်ရွက်ရရှိပါတယ်ဒီလိုပဲငွေဆောင်မှာဆိုလို့ရှိရင်လည်းဧည့်သည်များကြီးကူလို့မသိတော်တဲ့နေရာတွေမှာဆိုလို့ရှိရင်အင်္ဂလိပ်လိုမြန်မာလိုတရုတ်လိုသုံးဘာသာနဲ့ကျွန်တော်တို့ဆိုင်မှုများကျွန်တော်တို့တည်ပြီးဆိုင်မှုများလက်ဆင့်ထားနေရဖြစ်ပါတယ်